မနေ့ရှင်ပြိုင်ကစားတဲ့မြန်မာဖူးဆယ်လေးရဲ့နောက်ဆုံးဂရန်ဖိုင်နယ်ပွဲစဉ်ဖြစ်မြန်မာဖူးဆယ်လေးရဲ့အကောင်းဆုံးအသင်းနှစ်တင်ဖြစ်တဲ့ VUC FC အသင်းကနှစ်ဂိုးတဂိုးဆိုရရလက်ဖြစ်ပြန်လည်အနိုင်ရရှိထားပါသည်ယခုပွဲစဉ်မှာတော့ပွဲကစားချိန်10မိနစ်မှာပဲနိုင်လင်းထွန်းကျော်က VUC ရရှိလာတဲ့ကိုင်းကိုအောင်းသူအမာဝင်းရှိတုံချနိုင်ခဲ့တာဖြစ်ပါတယ်။ဒီချိန်မှာတော့အောင်းသူသူ့ရဲ့အမှားကိုပြန်အဲ့နောက်မိုက်ဖ်အသင်းကခြေပါကိုပြန်လည်ရရှိရတဲ့အတွက်ဒေါက်ရှောက်ဖီကစားလာခဲ့ပါသည်။ဘောကန်နာပြန်ပြီတက်ပိတ်တယ်။ဘောလည်းဝင်လာတယ်။ဘောပိတ်လာပြီတက်ပိတ်တယ်။ဒေါက်ရှောက်ကလည်းဦးရမြ ပွဲကစားချိန်28မိနစ်မှာ MUFC အသင်းခြေပါကိုတကိုးပြန်လည်ရရှိခဲ့ပါသည်။နောက်ပိုင်းပွဲကစားချိန်တွေမှာဂိုးရနိုင်မဲ့အခွင့်အရေးတချို့ရရှိခဲ့ပေမဲ့အတုံးချနိုင်ခြင်းမရှိရာကြောင့်ပွဲအပြီးမှာတော့ VUC FC အသင်းကနှစ်ဂိုးတကိုးဆိုသည့်ရလဒ်ဖြင့်မြန်မာဖူးဆယ်လိဂ်ချန်ပီယံစုကိုစကူးရရှိသွားခဲ့ရပါဖြစ်ပါသည်။ကြီးစုအားဖြင့်အတွက်အားလုံးကိုကျေးဇူးတင်ပါသည်။